တကယ်ဂီတာကိုချစ်တဲ့လူတွေอ่ะပေါ့เนาะတကယ်ဂီတာကိုမြင့်မြတ်လုံလုံနဲ့ကျွန်တော်တို့ဆိုလဲအဲ့လိုမျိုးပေါ့ဘူးငငယ်တုန်းကပြောဆိုတာဘာမှမရှိခဲ့ဘူးနိဒီကနေပြီးတော့အဲ့လိုမျိုးဂီတာတစ်လုံးရဖို့ဆိုတာအရန်ခက်ခဲတယ်သူလဲဂီတာကိုအရန်ချစ်တာသိတယ်အဲ့အချိန်မှာညီလေးကနေပြီးတော့ဂီတာမှားပြီးတော့အဲ့ဂီတာသူ့စီအောင်မရောက်လိုက်သူမတီးလိုက်ရဘူးတော့ဘယ်စညီလေးဘလို့ဘယ်လောက်ထိခံစားမယ်ဆိုတာတကယ်ကုချင်းစားပါတယ်ยาย่าแล้วพี่อาทิตย์เองอยู่ไรบ่เนาะอยู่โดคงแกโดเสียโอเคเสียวแล้วตุ้ยดอกยังปูกันซ่าย่าเราบ่เสียถูกถูกป่ะถูกจนเลยจ้าๆจริงตะเกียวสิทธิ์ไม่กล้าขึ้นตาบาพี่สรแล้วคงว่าไม่ยอมได้อย่างขึ้นตาဘာဖြစ်သူနဲ့ပြီးခဲ့တဲ့တလခွဲလောက်ကနေပြီးတော့ဒီနိုင်ငံကြီးပြဿနာတွေလည်းဖြစ်တဲ့အခါကျတော့သူလက်လာလို့မရပြီးတော့ကိုဗစ်တရားတွေဖြစ်တော့ဟိုဒီကနေ့သူကကျွန်တော်လည်းတော်တော်စိတ်မကောင်းတာအဲ့ဒါပေါ့နော်ခုနပြောသူသူနဲ့အလုပ်လုပ်လက်စားတွေရှိတယ်လုပ်လက်စားတွေရှိတော့အဲ့ဒီမှာကျွန်တော်လည်းတိတ်နေမကောင်းဖြစ်နေတော့တယောက်နဲ့တယောက်ကအဲ့လိုမျိုးတွေ့ရမယ့်ဟာကိုမတွေ့နိုင်ဘူးဖြစ်သွားပြီးတော့အဲ့အချိန်မှာဒီသူ့အလုပ်ကအခုတန်လိုင်းဖြစ်နေတဲ့ခါကျတော့တော်တော်လေးစိတ်မကောင်းဖြစ်တာအဲဒါကြောင့်လို့ဒီလိုစိတ်ထဲမှာဒီလိုပဲသူဒီလိုရပြီးတဲ့ပါရမီနဲ့ပြည့်စုံတဲ့လူတယောက်တော့တကယ်နှိမ့်ချရတယ်။အဲ့လိုမျိုးတကယ်ကိုအလားအလာအများကြီးရှိတယ်သူတိုးတက်မှုတွေကတောက်လျှောက်ပဲဖြစ်တဲ့ခေတ္တတွေကတောက်လျှောက်ပဲဆိုတာမြင်နေရတဲ့တကယ် musician တယောက်ကျွန်တော်တို့ဂျုံကြည်သူတယောက်ဆုံးရှုံးနေဆိုတော့ကျွန်တော်အရန်ကိုကျွန်တော်အရန်ကိုခံစားရပါတယ်ဒီလိုဘလောက်ကံစားမယ်သူတို့မိသားစုတွေကကျွန်တော်သူ့ရဲ့ဆွေမျိုးတွေသူ့ရဲ့တပည့်တွေလည်းချီမှာပဲအားလုံးကတကယ်ခံစားပါတယ်အခုဆိုလဲအဲ Facebook ကိုဖွင့်လိုက်ပြီဆိုရင်သူ့ကိုတကယ်သူ့မသိခဲ့ page တွေအရောမှာသူ့ကိုအရန်ကိုလေးစားတလေးတစားနဲ့အဲ့လိုမျိုးဂုံပြုပြီးတော့အရန်ကိုယူတုံးမြတ်ဖြစ်ကြတာတွေ့တယ်အာသူ့ရဲ့တကယ်ကောင်းကြီးတဲ့သူ့ရဲ့စိတ်ဓာတ်နဲ့သူ့ရဲ့တကယ်ပညာဒီဥပမာနန္ဒတီနိုင်တဲ့ပညာရဲ့သူ့ကိုအရန်ကိုဒီစားခဲ့တဲ့ဆိုတာကိုတွေ့မြင်ရတယ်ပေါ့လေအဲဆိုကျွန်တော်လည်းပုံယူပါတယ်သူတကယ်ဒီလိုမျိုးဟိုတက်လန်းနေပြီးတောက်လျှောက်ရှိနေတဲ့ပြောက်ကဒီလိုမျိုးဆုံးရှုံးသွားတဲ့ဒါတကယ်တော့မသိသိမဲ့အဲပြောမယ်ဆိုရင်တော့မသိသိမဲ့သိရတဲ့လူတွေပဲအဲ့ဒီမှာသူ့ပွားသွားတဲ့စီကတကယ်ယူတုံးမြတ်ဖြစ်ပါတယ်အားလုံးကိုအားလုံးထက်တူခံစားပါတယ်